မျက်စိရှိမှမြင်တွေ့နေရတဲ့ဒီမြင်ကွင်းဟာရုပ်ရှင်တွေကအခန့်တခန့်မဟုတ်ပါဘူးတရုတ်နိုင်ငံကြည်လင်းပြည်နယ်မှာတကယ်ဖြစ်ပျက်ခဲ့တဲ့အံ့ဩမခံဖြစ်ရတစ်ခုပါတခိုးဒီရဲ့ဖန်စီခြင်းကိုခံခဲ့ရတဲ့ခွေးခုနှစ်ကောင်ဟာသူတို့အိမ်နဲ့9ကီလိုမီတာအကွာလမ်းမသိတဲ့နေရာကနေအင်ကိုဘလူများစုပေါင်းပြီးပြန်လာနိုင်ခဲ့ကြတာလေဒီခွေးလေးတွေဟာတေမင်းနဲ့လက်တကန့်အကွာကနေလွတ်မြောက်လာခဲ့တာပါအံ့ဩစရာကောင်းတာကသူတို့ဟာလူတွေလိုပဲအဖွဲ့အစည်းစိတ်သက်ရှိကြပါတယ်ရှေ့ဆုံးကကော်ဂီလေးကလမ်းပြပြီးအနောက်မှာဒဏ်ရာရထားတဲ့ဂျာမန်ရှက်ပက်ကြီးကလိုက်လာပါတယ်ရှေ့ကကောင်ကနောက်ကတငင်ချင်းကြံခဲ့လားဆိုတာကိုခဏခဏနောက်လှည့်ကြည့်ပြီးစောင့်ပေးနေတဲ့မြင်ကွင်းကကြည်ရသူတိုင်းကိုယဉ်နှင့်စေခဲ့ပါတယ်ဒါဆိုသူတို့ဘယ်လိုများလမ်းမမပဲပြန်လာနိုင်ကြတာလဲသိပ္ပံပညာရှင်တွေရဲ့အဆိုအရခွီးတွေရဲ့အုံနောက်ဟာအံ့ဩဖွယ်ကောင်းပါတယ်ပထမတစ်ချက်ကတော့အနံ့ခံစနစ် olfactory map ပါခွီးတွေရဲ့နှာခေါင်းမှာအနံ့ခံဆဲလ်တန်ပေါင်း300ကျော်ရှိပြီးအဝေးကြီးကအနံ့တွေကိုအုံနောက်ထဲမှာအနံ့မြေပုံအဖြစ်မှတ်သားထားနိုင်ပါတယ်ဒုတိယတစ်ချက်ကတော့တန်မိုက်စက်ကွင်း magnetic sense ပါခွေးတွေဟာကမ္ဘာတန်မိုက်စက်ကွင်းကိုအာရုံခံနိုင်စွမ်းရှိပြီးအရမျက်နှာကိုမမှားအောင်ခွဲခြားနိုင်တဲ့ internal compass တစ်ခုပါရှိနေတာကြောင့်ပါဒါပေမဲ့အချက်လက်တွေထက်ပိုကြီးမားတာကတော့သူတို့ရဲ့သစ္စာတရားပါပဲနှစ်ရက်တိုင်တိုင်မနာတန့်လမ်းလျှောက်ပြီးအိမ်ပြန်ရောက်တဲ့အချိန်မှာတော့အိမ်သားတွေနဲ့အတူတကဘာလုံးကလူတွေပါမျက်ရည်ကျခဲ့ရပါတယ်သူတို့ကအိမ်ဆိုတာနေရာတစ်ခုတည်းမဟုတ်ဘဲသူတို့ကိုချစ်တဲ့သူတွေရှိရာအရက်ဖြစ်မိလို့ပါပဲတရိတ်ဆန်လေးတွေရဲ့မေတ္တာတရားဟာတခါတလေလူတွေထက်တောင်ပိုပြီးကြီးမြတ်တတ်ပါတယ်အခုလိုဘ ഹു တုတာနဲ့စိတ်ဝင်စားစရာအကြောင်းအရာတွေကိုနေ့စဉ်သိရဖို့ကျွန်တော်တို့ရဲ့ page ကို like and follow လုပ်ထားပေးပါအောင်